皆さんこんにちは。あらわみんなは。え、ディグリユリアロ。フォグラリーレッスン1へ。フォグラリーウトバメ。じゃあ、始めましょうね。さあ、来ちゃうな。レッスン1へ。フォグラリー。あらわ、ジャパンのフォグラリーをジャンコールで書かれ。あらわ、ジャパンさん、ひらがなり、カタカナり、あこの、シャービスに、ディハリア、シャービスの、テンパレ。じゃあ、始めましょうね。ကြည့်လိုက်ကြရအောင်အဲ့တော့ textbook ကနောက်ဆုံးလန်လိုက်ပါအမှ vocabulary လေးပါပါလိုက်မယ်ညမလား vocabulary အားကျွန်တော်မှမရှိဘူးကျွန်တော်တို့မှမရှိဘူးလို့ဖြစ်မှာဆိုလို့ textbook ကနောက်ဆုံးမှာဟို textbook ဝယ်ထားတဲ့လူမှန်တယ်များဆိုရင် textbook ရဲ့နောက်ဆုံးမှာ vocabulary လေးပါပါတယ်အဲ့တော့လန်ပြီးတော့လိုက်ကြည့်ပေးပါဒါမနော်ကြာအားဆိုရင်တော့ကြည့်ရအောင်ဝါတာရှိဝါတာရှိဝါတာရှိဆိုတာကျွန်တော်ကျမငါအိုင်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နံပါတ်2နိဗ္ဗာန်အနတ္တအနတ္တအနတ္တဆိုတာသင်ရှင်ခမနေယူဆိုတဲ့အဓိပ္ပာယ်ပေါ့နော်ပြီး3ဘတ်နံပါတ်3အနိုဟီတိုအနိုဟီတိုအနိုဟီတိုဆိုတာဟိုလူဟိုကလူခွင်းဆောင်ကွန်ပျူတာမှာကြာတော့ဘူလိုက်ဖောင်နေတဲ့သုံးပါဖြစ်ပါတယ်အနိုခတ္တအနိုခတ္တဆိုတာဟိုကပုဂ္ဂိုလ်ဟိုပုဂ္ဂိုလ်အဲ့တော့အရှင်းဟာရိုးရိုးတန်းတန်းသုံးတာနောက်ကဘူလိုက်ဖောင်နေတဲ့သုံးပါကိုထက်အတကြီးရဲ့လူကိုထက်ရာလူကြီးရဲ့လူကိုယ်တကုံရှင်ဝါကြည့်ရလို့ဆိုရင်အာနုခတ္တကိုနဲ့ရွယ်သူကိုအောက်ငယ်တဲ့သူဆိုရင်အာနုဟိတုဒါစိလေးဆိုရင်ခတ္တနဲ့ပဲသုံးမယ်ရှာမနော်ရှာရင်လို့ရှင်ပန်းနံပါတ်၄ကြည့်အောင်အရှိမနောက်တစ်ခုလာမယ်စောက်အုံပေါင်းနော်စံလို့တန်ထွက်တာလေအဲ့တော့အောက်က underline လေးတပ်ပြီးမယ်နောက်အတန်ပေါင်းပြီးထွက်တဲ့ဟာလေး underline လေးလိုက်တပ်ပြီးပါအချင်းဖြစ်အောင်လို့အဲ့တော့မှကိုကစာအုပ်ဖတ်ရင်ဘယ်ဟာအတန်ပေါင်းပြီးထွက်လဲဘယ်ဟာတော့ခွဲပြီးထွက်တယ်ဆိုတာကိုသိမှာဖြစ်ပါတယ်အဲ့မနော်အဲ့တော့စအောင်ပေါ့နော်ဆန်ဆန်ဆိုတာဥက္ကုမောက်တော်မှာဆိုတဲ့အဓိပ္ပာယ်ရပါတယ်ဘယ်လိုမျိုးလဲမြမလူမျိုးတွေရဲ့နာမည်အရကြတော့ဒေါ်ငိမ့်ချန်အာမောင်ငိမ့်ချန်နော်မောင်ငိမ့်ချန်လို့ခေါ်ရဲဆိုရင်မောင်ဆိုတော့အရှိမထဲခေါ်ရဲသူကဂျပန်မှာကျတော့လို့မဟုတ်ဘူးမောင်ငိမ့်ချန်ဆိုရင်ငိမ့်ချန်ဆန်လို့ခေါ်ရဲနောက်ဆုံးရောက်သွားတယ်နော်ခေါ်ရဲဥက္ကုမောက်တော်မှာကနောက်ဆုံးရောက်သွားတယ်ဆန်တုံးနဲ့ပြီးသွားပြီဥပ္ပိမောင်ပြပြကိုပြပြတော်ပြမှာရွေ့စံတုံးနဲ့ပြီးပြီအဲ့တော့ငိမ့်ချန်စံအဲ့တော့အေးအေးမအေးအေးဆိုလဲအေးအေးစံရမလားအဲ့တော့ကိုကသူများနာမည်ကိုခေါ်မယ်ဆိုရင်စံထည့်ပြီးခေါ်ရမယ်အဲ့တော့သူများနာမည်ကတီတာတီတာအေးဆိုရင်တီတာအေးစံအဲကကိုနာမည်ကိုခေါ်ရင်တော့တီတာအေးပဲတခြားစံထည့်စရာမလိုရမလားသူများနာမည်ကိုခေါ်မှသာစံထည့်ခေါ်ရမယ်ရမလားတခြားမှတ်မယ်နော်သူများနာမည်ဆိုရင်စံထည့်ခေါ်မယ်ကိုနာမည်ကိုဆိုရင်စံထည့်ပြီးတော့ပြောစရာမလိုအင်းကောပန်ချီရောပြောတော့ချာချာအောင်ပါတော့ချန်ချန်ဆိုတာကလေးငယ်များနာမည်နောက်တည်းသုံးတယ်သူများတူတူပဲဆိုတော့ဥပမာတော့မပုံစံမျိုးပဲကလေးငယ်လေး under 12 years ပဲเนาะတသက်နှစ်အောက်ကလေးတွေကိုချစ်နိုးနဲ့ခေါ်မှဆိုရင်ချန်လို့ခေါ်တယ်အဲ့တော့ပူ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 ချန်မပူပူလို့မဟုတ်ဘူးတမီးလေးပူပူလို့ခေါ်တော့ပဲနဲ့ပူပူချန်ပူပူချန်ဆိုရင်အာချစ်စရာလေးတမီးလေးပူပူလို့ခေါ်တာเนาะဒါမှမဟုတ်ကိုရီးယားအရွယ်ရောက်ပြီး adapt တယ်မှာလဲအရွယ်ရောက်ပြီးတဲ့လူတွေထဲမှာကြောင့်ဘင်္ဂလိပ်အချင်းချင်းမှာသုံးကြတယ်ချန်အနေနဲ့ chess move နေနဲ့လဲခေါ်ကြတယ်ရှင်းမနော်ပြန်နောက်ကူ rock ပါကြီးရောအပေါ်တော့ဂျင်ဂျင်းဆိုတာလူမျိုးအဲ့တော့အရှိမနောက်တစ်ခုထည့်မယ်မြန်မာလူမျိုးဆိုရင်မြန်မာဂျင်းထိုင်းလူမျိုးဆိုရင်ထိုင်းဂျင်းဟုတ်လားအဲ့လိုပြောတော့လူမျိုးဂျင်းဆိုတဲ့အဓိပ္ပာယ်နော်ပြီးရင်နာမပဲနံပါတ်9ကဆဲရောအပေါ်တော့စမ်းဆဲဦးအင်းနဲ့ပေါင်းပြီးတော်တော်စင်ဆန်းစင်ဆန်းစင်ဆိုတာဆရာဆရာမအဒီဆန်းစင်ရကြတော့တင်းစရာမြင်စရာကြားစရာမှန်စရာကိုခေါ်တာဖြစ်ပါတယ်စာတမျိုးနဲ့တင်တာမဟုတ်ဘူးကိုယ်ကို physical နဲ့ပတ်သက်ပြီးတင်တာဖြစ်ဖြစ်အာ martial art တင်တာဖြစ်ဖြစ်ပြီး gymnastic ပဲဖြစ်ဖြစ်ကိုယ်တင်ပေးရတဲ့ဘာသာ trainer တွေကိုမဟုတ်လဲဆရာဆရာမဆန်းစင်လို့ပဲခေါ်တယ်ရှားမယ်နော်ပြီးဟာချီပါဟာချီပါကြတော့ချောရှိချောရှိချောရှိရကြတော့ခီကိုရပါတော့ချောချောဥတိုင်းဆိုတော့ချောပြီးရှိချောရှိချောရှိရကြတော့ကျောင်းစီရကျောင်းစီရပါဒီဟာကြတော့ကိုယ့်ရဲ့အလုပ်ကံကိုပြောတာ occupations what's your occupation လို့ပြီးတော့မှ water ရှိကချောရှိတက်ဆိုပြောတာเนาะကျွန်တော်ကကျောင်းစီရဖြစ်ပါတယ်အဲ့တော့ကိုကဆရာကိုကတော့စာသင်နေတယ်တကယ်ကျူတာလုပ်နေတာเนาะကိုတခြားနေရာမှာလည်းစာသင်နေတယ်ပြီးတော့တခြားနေရာမှာအဲ့လိုလုပ်သင်ပြပေးနေတယ်ဆရာပြမဲ့အလောက်ကောင်မိတဲ့အခါမှာဝါတာရှိဝါဆန်စစ်တက်လို့မဖြစ်ရဘူးလုံးဝရှိုင်းပါတယ်ငါမစ်ဆရာဆိုပြီးဖြစ်သွားတဲ့အတိတ်ဖြစ်တဲ့အတွက်ကြောင့်ပါပါပါတယ်လုံးဝမသုံးပါဘူးအလောက်ကောင်မှာကိုကចောင်းဆရာចောင်းဆရာမှာတခုခုမှာစာသင်နေတဲ့ဝါတာရှိဝါချော်ရှိတက်လို့ပဲသုံးရပါမယ်ရှာမနော်ပြီးကျူပါကျူပါကကြတော့ဂါခုစေဂါခုနော်တော့ပ
Palmi or Letoliare, Quai Miro Letolia, say it in the Palmi or Tantame, and a Gaku say Damano, Gassi, the Mulu Tantoliare, and a Janda. Janda, Gaku say the letter day, Gassi the letter body. In Juban, Ka e sha in, she will have a sha eel mom in, Ka e sha in, Kai sha is one, Gomli winter. Kai sha in, Gomli winter. In Juichiban, sha in. She will have a shot, you want in, shot in, shot in, well, when that. Any kind of, no, pay how the stuff I don't want, when that. Call like that, shot in, no? Be, Juniper, the Masanica, you want a king, call, oh, that is well, call, you want in, king, call in, king, coins, well, bad winter. I know that in little people, you can go to your train, bands or a day, yeah, about it, in the windows, or a halibu, goes up to your body. Shamano? จุซันบะจุซันบะจ้าอิชะอิชะอิชะสยาเวอิชะสยาเวจุยงบะเคออบอนอคันคิวอยู่บอนอคิวคิวอุไตซวยเดอันเดอร์ไลน์ดาบิดาเดคิวปิชิอยู่บอนอชะคันคิวชะคันคิวชะซวาตุติตนาปัญญาชินเนาะตุติตนาปัญญาชินมะซะชะออคอร์ตปาเดจุกอบะดาอีกาคุดาอีกาคุไดกาคุซวาตะกะตุ တကတူဘလိုခေါ်လဲဒါအီကခုရှာမနော်အားစေနောက်ဆက်တော့ကြည့်အောင်ဂျာဂျူရော့ခုပဲနံပါတ်6ပြီးရောရောပါတော့ပြောပြောဥတိုင်းဆိုတော့ပြောအဲ့တော့ပြောအီဥပမာမအင်းပြောအင်းပြောအင်းဆိုတာစေးရုံပြောအင်းစေးရုံဂျူနာနာပန်ဒါရယ်ဟိုမှာအချင်းတစ်ချက်ပါနော်ဒါရယ်ဒါရယ်ဆိုတာဟူဘယ်သူလဲဆိုတဲ့အဓိပ္ပာယ်နောက်မှာကွင်းစားခုံးမင်းညာပူလိုက်ဖောင်သူနဲ့ဘယ်သူလဲပဲမိတာ ပူလိုက်ဖောင်နေတဲ့တော့မှဒိုနာတာဟူဘယ်သူလဲပဲအင်္ဂလိပ်စာမှာဆိုတော့ဟူတလုံးနဲ့ပြီးတယ်ဂျပန်စာမှာဟူတလုံးနဲ့ပြီးဦးကိုထက်ကုန်ချင်းဝါကြီးရဲ့ကိုထက်အသက်ကြီးရဲ့လူကိုသစိမ့်နေဆိုရင်ဒိုနာတာနဲ့ပြီးပဲသူလဲဆိုတော့ကိုထက်ငယ်တဲ့လူကိုအောက်ငယ်တဲ့သူကိုထက်အသက်ငယ်တဲ့သူကိုကုန်ချင်းဝါငယ်တဲ့သူနေတဲ့သူဆိုရင်ဒါတယ်လဲတော့ပြရတယ်ဘယ်လဲပဲတန်းဆိုတော့ဒ
Nice to meet you. Priyala, wanna bye. Hajime mashite. Aro, niju san. Niyo, we said it from all the sabi to rechima. No sada sakaloni. Hajime mashite. Priyala, wanna bye. Niju san. Nishima no kumulame. Kara kimashita. Kara kimashita. Kara kimashita. Ma lake raba. From Kara's rally, nidabiba. A kara di a de bea. From zore de bebi jabare. ちゃんとまってからや。かまな、え、からや。フローズでてば、からきました。まあ、投げばれ。あら、シャンゴンま投げだわ、シャンゴンからきました。マンドリアラ、そい、マンドリーからきました。やまな。な、ピンなるく。Any place、ちゃいだてるやれ。にじゅうよ、なさり、なさりじめ。どう、ちんでちゃう、どう、どう、うたいそう、どう、ピン、そう、どうぞ。こんな褒めてやまやしで、なさっちゃう。よろしく。 どうぞよろしくお願いします。どうぞよろしくお願いします。デイベア、Nice to meet you.
nice to meet you too. Now got to meet her, ba. So nice to meet you, ba. Toso yoroshiku onegaishimasu. Nice to meet you too. Obama, hajimemashite. Do you know what I'm saying? So nice to meet you. Pyo jame, pyo jame. Pyo jame, pyo jame. Toso yoroshiku onegaishimasu. Do you know what I'm saying? Chimaleme, do you know what I'm saying? So nice to meet you. Chama na? Kaima, toso yoroshiku onegaishimasu. Pyeesong pyo lenyae. Damam ho. Those of Yoroshiku, Jimmy, Pacha, like you, Dinama, Dinama, Pacha, like you don't make yare. Love Yamina Dinama, Dishi, and you would die, Pacha, you know, Diana, don't shout to you, don't want to shy. Damam ho, not to be a man. Yarning it, Damam ho. Yoroshiku, Unegai, she must name it. Dalu, Yadi. Yamina, those of Yoroshiku, Damamo. Yoroshiku onegai shimasu. I'm Nakusama. Nice to meet you too. So I take my to the low. Dozo Yoroshiku onegai shimasu. Appease on the way. Nice to meet you too. Chibare. And I'll tell you of your way. Yamana. Matamana. Ja. Ichuko. Nasanga. Shizurei desu ga. Shizurei desu ga. Shizurei desu ga. So I take my. Excuse me. It's me to say now. Good bow. Now what? Saka said it now. Now what? Saka lonely now. Nasata, Niju Roku. Una Maya wa? Dima Trenjani, eh? Hama ho babu. Wa, ah? Una Maya wa? Partike liba, proposition liba. No, hazure. Efabem ho babu, dari maho babu. And all proposition, partike nina toma pitajo. Walu at the topame. And all, toss a cabioli pitajo, leave within your volume and any team of your jia. Una Maya wa? ဟိုနာမယ်ဝါစာနံပါတ်ဘယ်လိုခေါ်လဲအပြင်မှာလည်းတူတူပဲ reception နှုတ်ပါဘူးထောင်တစ်ခုပြင်မှာဆိုရင်ညီမလိုမှာတော့မယ်နမေကဆိုရတယ်နမေကဒါနဲ့ပြီးသွားရင်ခေါ်တော့ကနံပါတ်ဖြစ်လာအောင်မယ်အဲ့တော့နမေကဘာလဲဆိုရင်ဟာဘာလဲပြုတ်ပါစကားပြောပါဆိုရင်ရမယ်နော်အဲ့တော့ညီကျူနာနာပဲခေါ်ချီတာဝါသူလည်းတူတူပဲပါတီကယ်ဝါလေးပါဒါလည်းပါတီကယ်ဝါလေးပါခေါ်ချီတာဝါကွာလတ်စန်ဒက်စ်ဒီဟာရ
density ကတော့မအေးဖြစ်ပါတယ်မအေးလို့ခေါ်ပါတယ်ဆရာမနော်ပြီးဒီချူဟာချီအမေရိကအမေရိကခါတာခနာလေးအမေရိကမှာအီဂီရီစုကအင်္ဂလန်အင်ဒိုအီအဘနာအင်ဒိုဆိုအိန္ဒိယဆရာမနော်ကြာနောက်ပြန်လာပါကြာပြီးအီအဘနာအင်ဒိုနေရှိအင်ဒိုနီးရှားအင်ဒိုနီးရှားဆိုရင်အင်ဒိုနီးရှားကိုသုံးတာဖြစ်ပါတယ်။ပြီးခေါ့ဥပါရောကန်ခိုခုခန်ခိုခုခန်ခုဆိုတာကိုရီးယားနိုင်ငံခေါ်ဖြစ်ပါတယ်။တိုင်အီရဲ့ပေါင်းတာကတော့တိုင်ဆိုတော့ထိုင်းနိုင်ငံခေါ်တာပါ။ချီအိုယူပေါင်းတော့ချူချူဥတိုင်းဆိုတော့ချူပင်ခိုခုချူခိုခုဆိုတာတရုတ်ကိုခေါ်တာဖြစ်ပါတယ်။ပြီးဒိုအီဇုဒိုအီဇုဆိုတာဂျာမနီနီဟိုဥပါရောဟွန်နီဟွန်နီဟွန်ဆိုတာဂျပန်ဘူရာဂျီလို့ဆိုတာဘရာဇီးနိုင်ငံကိုခေါ်ပြပါတယ် IMC IMC ဆိုတာဒီလက်ဆက်မှာပါမဲ့ကုမ္ပဏီနာမည်တွေပါနံပါတ်38ကနေ44ထိကနာမည်တွေပါမရလဲစာချက်တက်တယ်မှာထည့်ချက်စရာမလိုပါဘူးမရလဲရပါတယ် IMC ဆိုတာကုမ္ပဏီနာမည်သိအောင်လည်းပြပါပါပြင်ပါဝါဒန်ခီဆိုတာပါဝါတက်စစ်နော်ပြင်ဘူရာဂျီလို့အဲဟာဆိုတာဘရာဇီးနိုင်ငံကိုခေါ်ပြပါတယ် AKC ဆိုတာဒီခါမှာပါတဲ့ကုမ္ပဏီရဲ့နာမည်ပါပြင်ခိုးပဲပြောအင်းဆိုတာခိုးပဲစင်ယုံဒီခါမှာပါတဲ့စင်ယုံနာမည်ကဲဆာကူရာတိုင်ဂါကူလားဆာကူရာတက္ကသိုလ်ဖူဂျီတိုင်ဂါကူဆိုတာဖူဂျီတက္ကသိုလ်ခေါ်ပါပါတယ်။ရမယ်နော်။အဲဒီဗီဒီယိုလေးမှာတန်ထွက်တီးမရှင်းတာရှိရင်ဒီကွန်ဒီဗီဒီယိုလေးရဲ့အောက်မှာ comment တွေမှန်ပြီးတော့ပေးလို့ရပါတယ်။ chat box မှာလည်းလာပြီးတော့ပေးလို့ရပါတယ်။နားလည်လေဆိုရင် yes လို့မှတ်ပြီးပါ။နားမလည်တာရှိရင်လည်းပေးလို့ရပါတယ်။ရမယ်နော်။ကြာမနက်စံအားစင်းဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်ကြကြအောင်။မတအိုင်မရှောင်းနေတေချာလုပ်မယ်နော်။မရတာရှိရင်မီးနော်။အမနာနေ။မတအိုင်မရှောင်းနေ။ bye bye